လွန်ခဲ့တဲ့ဇူလိုင်လရက်နေ့ကပရီဂျွန်းကအမတ်တရားခိုက်တန်တွေကိုဂျင်းနီဟာသူမရဲ့ပရိတ်သတ်တွေစီအလွမ်းပြေမျှဝေပေးခဲ့ပြီးတော့သူမကဂျက်မှုရဲ့လာကာစာပွဲမှာပထမအဆုံးပွဲဦးထွက်ရှောက်လန်းခဲ့တာဖြစ်ပါရင်းဘီဟိုင်းဒ်ဒ်ဆင်ဘလော့ကနေပရိတ်သတ်တွေကသူမရဲ့အထင်ကြီးလောက်ဆရာစွမ်းဆောင်ရည်ကိုနောက်တစ်ကြိမ်အံ့အားသင့်ခဲ့ရပြီးတော့အထူးသဖြင့်သူမက90ဒီဂရီနီးပါးလောက်မတ်ဆောက်တဲ့ရှောက်လန်းမှာရှိုးရှောက်ခဲ့ရတာပါဒီလိုအစဉ်ခေါ်မှုတွေပြည့်နေခဲ့တဲ့ရှောက်လန်းမှာသူမရဲ့ခွန်အားနဲ့ဟန်ပန်အမှုအရာတွေကိုရှင်းရှင်းလင်းလင်းမြင်တွေ့နေရပြီးဘယ်သူကမှသူမလိုမျိုးမလုပ်နိုင်ဘူးဆိုတော့ကိုနောက်တစ်ကြိမ်တက်တည်ပြနိုင်ခဲ့ပါရင်းဒါပေမဲ့ဒါကရှောက်လန်းအကြောင်းအကုန်ပဲမဟုတ်ပါဘူးဂျင်းနီဟာကပရီဂျွန်းမှာရှောက်သွားဖို့အတွက်အချိန်လေးယူခဲ့သေးပါရင်းသူမကအမိသေးပင်လေရဲ့ကြည်လင်တောက်ပတဲ့ရေဝေကိုတဘောကြနေခဲ့ပြီးသူမရဲ့အပန်းဖြစ်နေတဲ့ပုံရိပ်ဝေကိုပရိတ်တက်လေးစီပြသခဲ့ပါရင်းအရန်ချစ်ဖို့ကောင်းတဲ့ဘီကီနီလေးနဲ့ဂျင်းနီကရေအထဲကိုပျော်ပျော်ကြီးခုန်သွားနေတာကြောင့်တကဘာလုံးကသူမရဲ့ပရိတ်တက်တီကိုလည်းအပျော်ရီကူးဆက်စေခဲ့တဲ့အပြင်ပရိတ်တက်တီရဲ့နှလုံးသားကိုအေးပျော်စေခဲ့ပါရင်းသူမဟာမိမိုက်နေရင်ပဲဖြစ်ဖြစ်ချစ်ဖို့ကောင်းပြီးယူရီကြောင့်လှုပ်နေရင်ပဲဖြစ်ဖြစ်အပြစ်ကင်းစင်စွာနဲ့ပျော်နေခဲ့တဲ့ဂျင်းနီရဲ့အခိုက်အတန့်တွေကိုမြင်ရတာကကြည်နူးစရာပဲဖြစ်ပါရင်းအလုံများနေရကနေအခုလိုမျိုးကောင်းကောင်းအနားယူပြီးတော့အမှန်တကယ်ပျော်ရွှင်နေတဲ့သူမကိုမြင်ရတာကလူအိုင်းကိုပျော်ရွှင်စေခဲ့ပါရင်းအလုံကြိုးစားတယ်လို့အနားယူပြီးကိုကိုကိုခ ्यू ဆိုင်ဖို့အချိန်လဲမများတာလိုအပ်တယ်ဆိုတာသတိပေးနေတယ်လို့ပဲဖြစ်ပါရင်းအဲ့ဒီနေ့မှာပဲလီဆာကတော့သူမရဲ့ Rockstar Music Video ရိုက်ကူးနေတဲ့တီးတန့် Behind the Scene Video ကိုပရိတ်သတ်တွေစီမျှဝေပေးခဲ့ပါရင်းအဲ့ဒီကလစ်မှာသူမရဲ့ထူးခြားတဲ့အကစွမ်းရည်တွေကိုပြသပေးခဲ့ပြီးအဲ့ဒါကြောင့်ပဲသူမက Main Dancer ဖြစ်နေရတယ်ဆိုတာထပ်ပြီးအတည်ပြုလိုက်တယ်လို့ပဲဖြစ်ပါရင်းသူမလမ်းလိုက်တဲ့ခြေလမ်းတိုင်းနဲ့လှုပ်ရှားမှုတိုင်းရဲ့ပြည့်ပြည့်ကြော့ရှင်းမှုကအယိုင်းဆန်မှုနဲ့ကြက်တည်ရှင်းမှုကိုထုတ်ဖော်ပြသခဲ့ပြီးတော့သူမရဲ့ပြောင်မြောက်တဲ့စွမ်းရည်နဲ့ချစ်ချွတ်တွေကိုဖန်ဆာထားပါရင်း Behind the Scene Video အထဲမှာဆိုရင်လီဆာရဲ့အံ့ဩလောက်စရာစွမ်းဆောင်ရည်ကိုမိမောင်ထိုးပြထားရုံတမကသူမရဲ့စိတ်ဆက်တေချာမှုကိုလည်းထင်ရှားစေခဲ့ပါရင်းကောက်ွက်ဖန်တီးသူရှန်ဘန်ထက်ရဲ့မတ်ချန်ရဲ့ဗီဒီယိုကနေတွေ့ရှိချက်တွေမှာလည်းလီဆာရဲ့ကြွမ်းကျင်မှုနဲ့သူမရဲ့အကပညာအပေါ်စိတ်နဲ့ထားပုံကိုအတားအပြီးဖော်ပြထားပါရင်းဒီစိတ်ဆက်တေချာမှုနဲ့ cute design ရှိမှုတွေကြောင့် YG မှာသူမရဲ့ပထမအဆုံး music project ဖြစ်တဲ့ Rockstar ကအထင်ကြီးလောက်စရာအောင်မြင်မှုပဲဖြစ်ပါရင်းဒါပေမဲ့မကြသိခင်ကဒီသချင်းဟာခိုးယူကူးချထားတဲ့ဆွဲဆွဲချက်နဲ့ညှိစွန်းထားတယ်ပါရင်းA1 ရတနာပစ္စည်း brand ကိုစီမံနေတဲ့တရုတ်ဒီဇိုင်နာ Yuyan ကလည်းသူမရဲ့စိတ်ဆီကျတဲ့ကျေပုံစံအဖို့အစားဒီဇိုင်းကပေါ်တင်ခိုးယူထားတယ်လို့မကြသိခင်ကမှဆွဆွဲထားတယ်ပါရင်းပြီးတော့ Lisa ရဲ့အဖွဲဟာသူမကိုအရင်မဆက်သွယ်ဘဲနဲ့ Rockstar MV ထဲမှာခိုးယူထားတဲ့ version ကိုတုံးထားတာကြောင့်သူမကအန်အော်တွားခဲ့ပါရင်ဒီဒီဇိုင်းတွေက2020မှာပေါ်ခဲ့တာဖြစ်ပြီး Aspire ရဲ့နင်းနင်းအပါအဝင်တခြားနာမည်ကျော်အနုပညာရှင်တွေကလည်းတုံးခဲ့ဖူးပါရင်ဒါပေမဲ့သူတို့ကတိတာတဲ့ကုန်ကျစရိတ်နဲ့ပါဝင်တဲ့အချိန်ကြောင့်မူပိုင်ခွင့်အတွက်စည်းမတွင်းခဲ့ပါဘူးဘလို့ပဲဖြစ်ရေဘူးရဆန်တဲ့ကျေပုံစံမျိုးကိုကိုပိုင်အဖြစ်သတ်မှတ်လို့မရတာကြောင့်ဒီဒီဇိုင်းကမူပိုင်ခွင့်တောင်းဖို့အတွက်ခက်မယ်လို့ယုံကြည်မိပါရင်ဒါအပြင် Lisa ရဲ့ကျေပုံစံအင်ဂျီကအဲ့ဒီဒီဇိုင်နာရဲ့ဖန်တီးမှုနဲ့လုံးဝကိုမတူပါဘူးဒါပေမဲ့လည်းဒါက Airlock အဖွဲ့အတွက်အနာဂတ်မှာမလူလာအပ်တဲ့ဥပဒေဆိုင်ရာပြဿနာတွေကိုရှောင်နိုင်ဖို့သင်ခန်းစာတစ်ခုလည်းဖြစ်ပါရင်အဲ့ဒီအချိန်မှာ Rose ကတော့ Amdam Fashion စုပေးပွဲကသူမရဲ့မမေ့နိုင်စရာအမတ်တရားတွေကို Instagram မှာပရိတ်သတ်တွေစီမျှဝေခဲ့ပါရင်သူမရဲ့ပုတ်ထဲမှာ Rose ကစုရသူတမကပြိုင်ပွဲဝင်တွေကိုလည်းဖော်ပြထားပြီးတော့သူမအများကြီးသိယူနိုင်ဖို့အတွက်အကူအညီပေးခဲ့လို့ကျေးဇူးတင်တဲ့အကြောင်းလည်းပြောပါရင်း Fashion Industry ထဲမှာကုန်သတင်းအကြီးဆုံးစုတွေထဲကတစ်ခုအတွက်သူမကိုဒိုင်းလူကြီးအဖြစ်အခွင့်အရေးပေးခဲ့လို့ Amdam စီစဉ်သူရဲ့နဲ့ Anthony Wakala လို့ကိုလည်းကျေးဇူးတင်ကြောင်းသူမကတေချာလေးဖော်ပြထားပါရင်းသူမရဲ့နိုင်ချတတ်မှုကတော့တကယ့်ကိုမှကမ္ဘာပေါ်မှာမရှိတဲ့လောက်ဖြစ်ပါရင်းအဲ့ဒီအချိန်မှာဒီနေ့ရ Amdam Award တိုင်းအဖြစ်ပထမဆုံးပါဝင်ခဲ့ရတာကြောင့်ပွဲစုနေတဲ့ကြားမှာပဲပရိတ်သတ်တွေက Rose အတွက်ဇွင့်ခဲ့ရသေးပါတယ်လူပေါင်း16မီလီယံကျော်ကြည့်ထားတဲ့ TikTok က viral video တစ်ပုဒ်မှာ Rose ကို Amdam ပွဲကျင်းပတဲ့နေရာစီလမ်းလျှောက်ဝင်သွားတာတွေ့ရပြီးနေသစင်တွေကသူမရဲ့အသွင်ပြင်ကြောင့်သုံးလုပ်ခဲ့ရပါတယ်ကြည့်ရတာကသူမဟာလမ်းလျှောက်ဖို့အခက်တွေ့နေရပြီးသူမရဲ့တောင်းမြတ်ဖက်နှက်ကြောင့်ဖြစ်နေပါတယ်ပြီးတော့သူမကရိုက်မသွားအောင်တိုင်လုံးကိုတော့ကင်ထားရသေးပါတယ် video အထဲမှာသူမကဝတ်စုံမှာချွတ်ယွမှုဖြစ်တာတွေကိုလည်းကာကွယ်ဖို့ကြိုးပမ်းဝတ်စုံကိုမကြာခဏဆွဲတင်နေရပါတယ်ဒီအခိုက်အတန့်တွေကိုတွေ့ရပြီးနောက်ပို့အောင်မှာ comment 2000ကျော်ကနေသစဉ်အများစုဟာသူတို့ရဲ့ဆွေးမှုကိုဖော်ပြပြီး Rosie ကသူမရဲ့ပုံစံနဲ့တော့မှမတူတော့ဘူးလို့သတိပေးထားကြပါတယ်သူမဟာဝိကြသွားပုံပေါ်ပြီးတော့နေမကောင်းပုံပေါက်နေတာကိုသူတို့ကသတိထားမိခဲ့ကြပါတယ်ကြည့်ရှုပြီးတော့ပရိတ်သတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ